စစ်ကောင်စီတရားရုံးကမကွေးတိုင်းဝင်ကြီးချုပ်ထော်ထောင်အောင်မွန်းညိုကိုအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့ဆွဲဆိုထားတဲ့အမှု6မှုအတွက်ဒီဇင်ဘာလ30ရက်နေ့မှာထောင်ဒဏ်18နှစ်ချမှတ်ခဲ့ပါတယ်။မကွေးကျင်းတောင်ကအထူးတည်တံ့တရားရုံးမှာမကွေးတိုင်းအဆင့်တရားသူကြီးဦးမြင့်သိန်းနဲ့ဒေါ်မီမီဘော်တို့ကထော်ထောင်အောင်မွန်းညိုအစိုးရအဖွဲ့ဝင်ကြီးတွေနဲ့လွတ်တော်ဥက္ကဋ္ဌဦးတာတို့ကိုစီရင်ချက်ချခဲ့တာဖြစ်ပါတယ်။အဲ့တော့ဝင်းကြီးကတော့မှုရှိတဲ့၃နှစ်ကျော်ဆက်ရှိနေပါပြီ။နောက်ကလက်တော်ဥပဒေဥဒါနှမှုရှိတယ်။နှမှုဆိုတော့၃နှစ်ကျော်၆ခုပဲ။အမြင့်ဆုံး1015နှစ်ထိချမှတ်နိုင်တဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့ထောင်ဒဏ်ချမှတ်ရမှာတမှုကို၃နှစ်နဲ့အမိန့်ချခဲ့တာပါ။သူ့ရဲ့အမှုတွဲတွေကိုလည်းထောင်ဒဏ်၃နှစ်ပဲစီရင်ချက်ချခဲ့ပါတယ်။တိုင်းလွတ်တော်ဥက္ကဋ္ဌဥဒါကိုထောင်ဒဏ်၆နှစ်တိုင်းအစိုးရအဖွဲ့ဝင်တွေဖြစ်တဲ့လူမှုရေးဝန်ကြီးဒေါက်တာခမောင်အေးကို၉နှစ်ဆောက်လို့ရင်းနဲ့လက်စစ်ဝင်ကြီးဦးတင်ရွယ်ဦးကို12နှစ်တယံဇာရနဲ့လက်စစ်ဝင်ကြီးဦးမြင့်စောကို3နှစ်စီထောင်ဒဏ်အတိအကျချမှတ်ခဲ့တာပါ။စင်ကြက်နဲ့ပတ်သက်ပြီးလွတ်တော်ဥက္ကဋ္ဌဦးဒါတဦးတက်ကသာအယူခံတက်မှာဖြစ်တယ်လို့ရှင်းနေဖြစ်သူဦးမြင့်အောင်ထံကနေသိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ22ရက်နေ့ကအသက်83နှစ်အရွယ်မကွေးတိုင်းလွတ်တော်ဥက္ကဋ္ဌဦးဒါကိုတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှန်25နဲ့စစ်ကောင်စီကအလုံးနဲ့ထောင်ဒဏ်3နှစ်ချမှတ်ခဲ့ပါသေးတယ်။ဝင်ကြီးချုပ်အဖြစ်တာဝန်ယူခဲ့စဉ်ကဆောင်ရွက်ခဲ့တဲ့လှုပ်ဆောင်မှုတွေနဲ့ပတ်သက်ပြီးကျင့်တမှုတွေရှိခဲ့တယ်လို့ဒေါက်တာအောင်မွန်းညွန့်ကအမိန့်ချခံပြီးတဲ့နောက်ပြောဆိုခဲ့တယ်လို့ရှင်းနေဦးမြင့်အောင်ကဆိုပါတယ်။ဒါသူဘာပြန်ပြေးမိလဲသူတို့အစိုးရလက်ထက်မှာလုပ်ခဲ့တဲ့အားတွေပြီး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 ဖြစ်နေတယ်ပေါ့ဗျာ။လမ်းလေးတရားလေးမရှိဘူးဘယ်သူကမရှိခဲ့တဲ့လမ်းလေးပေါ့ကြီးကချင်းတဲ့လမ်းလေးနောက်တရားလေးဒီထောက်ပြီးခဲ့တာလေးလုပ်ခဲ့တာလေးကျင့်နေပါတယ်ပြီးပြီးဖြစ်တယ်ပေါ့နော်။အဂတိလိုက်စားမှုတိုက်ဖျက်ရေးဆိုင်ရာပုံမှန်55နဲ့အမှုပေါင်း6မှုအထိအာဏာသိမ်းစစ်ကောင်စီကဆွဲဆိုခဲ့ပေမဲ့မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မွန်းညွန့်ကအပြစ်မရှိဘူးလို့တုံ့ပြန်ထားပါတယ်။ဒေါက်တာအောင်မွန်းညွန့်ကိုမကွေးပညာရေးကောလိပ်မကွေးဒီဂရီကောလိပ်ပခုတ်ကူအစိုးရနေပညာအထက်တန်းကျောင်းတည်ဆောက်ရပါနိုင်ငံဗန္ဓာပုံမှုကုန်ကြစေတယ်လေယာဉ်မြေမှာဒဏ်ကိုစီဆိုင်တည်ဆောက်ဖို့ခွင့်ပြုရမှာစက်သိန်း900ရယူတယ်ဆိုပြီးဆွဆွဲကစစ်ကောင်စီကအမှုဖွင့်ထားတာပါ။ဒါ့အပြင်ပြည်ထောင်စုအစိုးရခွင့်ပြုချက်မရပဲဒေသဖွံ့ဖြိုးရေးရမုံငွေတွေတုံ့ဆွဲတယ်ဒေသတွင်းတာအားပေးလုပ်ငန်းတွေကိုလိုင်စင်သက်တမ်းတိုးမပေးတဲ့အချိန်မှာလုံငန်းဆောင်ရွက်ခွင့်ပြုထားတာကြောင့်မြေငိုင်းကငွေတွေဆုံးရှုံးနေဆိုပြီးစစ်ကောင်စီကအကြောင်းပြထားပါတယ်။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးဗန်နာငွေလင်းလင်းဆုံးရှုံးကြောင်းဖော်ပြထားတဲ့ပမာဏမှာကျပ်9သန်းကနေတန်း2500နီးပါးထိရှိတယ်လို့ဒေါက်တာအောင်မွန်းညွန့်ရဲ့ရှင်းလင်းကပြောပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့ဗိုလ်ချုပ်ကြီးတွေဟာအသက်64နှစ်အရွယ်ဒေါက်တာအောင်မွန်းညွန့်ကိုနိုင်ငံတော်စူပူအောင်လှုံ့ဆော်မှုပုံမှန်55ခါခွင်းနဲ့2021ခုနှစ်ဇွန်လအတွင်းမှာထောင်ဒဏ်2နှစ်ချခဲ့ပြီးဖြစ်ပါတယ်။ဒါအပြင်သူ့ကိုဒီဇင်ဘာလ18ရက်နေ့ကလည်းစစ်ကောင်စီကအမှုတမှုထတ်တိုးပြီးရွေးကောက်ပွဲမှာမန္တလေးဩဇာသုံးမှုနဲ့မကွေးမြို့နယ်တရားရုံးမှာခရိုင်ရွေးကောက်ပွဲကော်မရှင်တာဝန်ရှိသူတို့ကတရားလိုပြုလုပ်ပြီးဆွဲဆိုထားပါတယ်။အဂတိလိုက်စားမှုနဲ့ဆွဲဆိုထားတဲ့ပုံမှန်ချင်းတူပေမဲ့ကင်းပြည်နယ်ဝန်ကြီးချုပ်ကတမှုအတွက်ထောင်ဒဏ်15နှစ်နှုန်းနဲ့ချမှတ်ခံထားပါတယ်။ NLD ပါတီထိပ်ပိုင်းကောင်းဆောင်တို့ဖြစ်တဲ့အသက်68နှစ်အရွယ်ကင်းပြည်နယ်ဝန်ကြီးချုပ်နန်းခင်ထွန်းမြင့်ကိုစူပူအောင်နှုတ်ဆော်မှုပုံမှန်55ခါခွေးနဲ့ထောင်ဒဏ်2နှစ်အဂတိလိုက်စားမှုအမှု9မှုအတွက်ထောင်ဒဏ်85နှစ်ဖွဲ့စည်းပုံချင်ကဥပဒေပါပြဋ္ဌာန်းချက်တွေကိုဖောက်ဖျက်ကျုလို့မှုပုံမှန်130ကာကြီးနဲ့ထောင်ဒဏ်3နှစ်ချမှတ်ခံထားပါတယ်။ဝန်ကြီးချုပ်တွေနဲ့ NLD ထိပ်ပိုင်းကောင်းဆောင်တွေကိုပုံမှန်အများပြတ်တက်ပြီးနှစ်ရှည်ထောင်ချနိုင်ဖို့စစ်ကောင်စီကကြိုးပမ်းနေပြီးမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်၊ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူတို့လည်းအမှုတွေအများပြားနဲ့ရင်ဆိုင်နေကြရပါတယ်။အုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးအာဏာသုံးရပ်ကိုချုပ်ကန့်လိုက်ပြီးလို့ကြေညာပြီးအာဏာသိမ်းပြီးတဲ့နောက်မှာလူမှုစင်တာမဲနဲ့အုပ်ချုပ်နေတဲ့ဒေါက်အောင်ဆန်းစုကြည်ပါဝင်မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအစိုးရအဖွဲ့ခေါင်းဆောင်တွေကိုကြီးလေတဲ့အကြမ်းမှုတွေအပါအဝင်ပုံမှန်မျိုးစုံတက်ပြီးစစ်ကောင်စီကတရားစွဲထောင်ဒဏ်တွေချမှတ်နေပါတယ်ခင်ဗျာ။